နင်ကငါအဝေးကြီးကိုငေးကြည့်မိရင်ဝိုးတဝါးမြင်ရတဲ့ကြယ်လေးပဲငါနင့်အနားကိုမရောက်နိုင်ဘူးတဖြည်းဖြည်းတိုးကပ်မိရင်လည်းသေမလို့ပဲနင့်အနားကိုရောက်လာရင်ငါအရေးပြိုပျောက်ကွယ်သွားမှာသေချာတယ်နင့်ကိုငေးကြည့်ရင်ဒေနူအေးလေးဖြစ်တိုက်သွားတာကိုကြည်နူးမိရုံပဲထင်တယ်ငါကတရေပေါ်ကြောင်တဲ့လူတစ်ယောက်ပါဟုတ်တယ်ရှေ့ဆက်တိုးဖို့တတိမျိုးငါမှမရှိဘူးနင်းသိလားလူတွေကအချစ်ကိုဖန်တီးလို့မရဘူးဒါပေမဲ့ချစ်တဲ့နဲ့မချစ်တဲ့ဘူးဆိုတာကိုတော့ဆုံးဖြတ်ကောင်းဆုံးဖြတ်နိုင်ပါရဲ့လူတွေကကိုလည်းညားတယ်သူများတွေကိုလည်းညားတယ်ငါလည်းနင့်ကိုညားလိုက်ပြီငါတို့မတွေ့ဖြစ်တော့တဲ့အခါဝမ်းမနေနဲ့နော်နင်မဝမ်းမနေမှတော့သိပါတယ်ဟိငါအယူပဲငါတို့တွေကမျိုးမုံတွေပါပဲဒီလိုပဲလဲပတ်နေတဲ့လောကကြီးမှာတဖြည်းဖြည်းနဲ့လွန်ပါပြောက်ွယ်သွားမှာပါပြိုသူ